လက်ရှိဈေးကွက်ထဲမှာဈေးသက်သာတဲ့ TBH တော်တော်များများမှာအဖြစ်များတဲ့ပြဿနာလေးတွေရှိတယ်။အဲ့ဒီပြဿနာတွေကtest လုပ်လိုက်လို့ရှိရင် delay အကြာကြီးရှိတာမျိုးเนาะ battery သိမ့်မခံတာမျိုးအတန် quality စုပ်ပြတ်နေတာမျိုး build quality တွေအထူးသဖြင့်ဒီအဖွင့်ပိတ်လုပ်တဲ့ list တွေကအကျမ်းမခံတာတို့အဲ့ဒါတွေရှိတယ်ပေါ့။ကျွန်တော်ဒီနေ့ showcase လုပ်ပေးမဲ့ V.Jun TWS တွေကအဲ့ဒီပြဿနာတွေကိုသူတို့ဖြေရှင်းပေးထားတယ်လို့ပြောတယ်။ဆိုတော့ဘယ်လိုဖြေရှင်းပေးထားလဲဘယ်လိုရောနေမလဲအဲ့ဒါကိုအတူတူစမ်းကြည့်လိုက်အောင်။ Okay TBH Labs နဲ့ကြိုဆိုပါရစေ။ V.Jun ကနေပြီးတော့ကျွန်တော်တို့စီကိုပို့လိုက်တဲ့နှစ်ချက်ကစုစုပေါင်း3ခုရှိတယ်။ V.Jun earpods 1ရယ်3ရယ်5ရယ်အဲ့ဒီထဲမှာကျွန်တော်အကြိုက်ဆုံးကောင်က V.Jun ရဲ့ earpods 1အဓိကကတော့သူ့ case ရဲ့ build quality ရယ် form factor ရယ်အဲ့နှစ်ခုကိုကြိုက်တာ။အခုမြင်ရတဲ့အတိုင်းပဲသူကတော်တော်လေးသေးလေးဖြစ်တယ်။ချစ်လေးရှိတယ်။ပြီးတော့ဒီဈေးမှာလုံးဝထင်မထားတဲ့ metal finish နဲ့လာတယ်။ဆိုတော့ကင်လိုက်တာနဲ့ TWS case လို့မခံစားရဘဲနဲ့ဒီ zippo မီးချစ်လေးတစ်လုံးကိုကင်ရတာနဲ့ပို့တူတယ် list ကိုအဖွင့်ပိတ်လုပ်လိုက်တာနဲ့ဒီ fidget toy တစ်ခုကိုဆော့နေရတာထက်တောင်အရသာတော်တော်လေးရှိတယ် list ကပုံမှန်ထက်နည်းနည်းလေးတော့ပြော့တယ်ဒါပေမဲ့ဒီ list အဖုံးရဲ့ magnet ရောဒီ earbud တွေအတွက်ရော magnet က strong ဖြစ်တာမို့လို့သူကပွင့်ထွက်ပြီးတော့ထွက်ကြလာတာမျိုးတော့စိတ်ပူစရာမလိုအထက်က earbud ရဲ့ပုံစံကအခုဒီမှာပြထားသလိုမျိုးပဲသူကplastic နဲ့ပဲလုပ်ထားတာ in-ear ပုံစံ silicone အစွတ်နဲ့မဟုတ်ဘဲနဲ့သူကနားအဝါလောက်ပဲတက်ရတဲ့ပုံစံမျိုးဟိုးရင် AirPods တွေလိုမျိုးပဲဗျာသိလားဟို rubber အစွတ်မပါဘူးလေရစ်တက်မပါဘူးဆိုတော့တချို့သူတွေကအဲ့ဒီ fitting ကိုကြိုက်တယ်တချို့ကြတော့လေသူ passive noise cancellation ပိုကောင်းတဲ့ဒီ in-ear earphone ပုံစံမျိုးတွေကိုပိုကြိုက်တယ်ဒါကတော့ personal preference နဲ့ဆိုင်တယ်ဒီကောင်ကတော့အတန်အရန်လုံတဲ့အထဲမှာမပါဘူးကိုကအတန်အကျယ်ကြီးဖွင့်နေဆိုလို့ရှိရင်အပြင်ကကြားရတယ်လို့အပြင်ကအတန်တော်တော်များများကိုလည်းနေချက်တက်ထားတဲ့အချိန်မှာကြားနေရတယ်။အဲဒါကြောင့်မို့လို့ base ကတော့အရန်ကြီး deep ဖြစ်တဲ့ပုံစံမျိုးတော့မရဘူး။ဒါပေမဲ့သူ့ရဲ့ base က tight and fast တော့ဖြစ်တယ်။တချို့ဒီလိုပုံစံ earphone တွေလိုမျိုးဒီ base မရှိတဲ့လောက်ဖြစ်နေတာမျိုးတော့မဟုတ်ဘူးပေါ့နော်။ဈေးပေါ်တဲ့တချို့နေချက်တွေမှာလိုမျိုးလဲဒီကောင်က boomy လဲတိတ်မဖြစ်ဘူး။ sound signature ကျွန်တော်နားထောင်ကြည့်ရတဲ့လောက်ကသူက mid တွေက forward ဖြစ်တယ်။ဆိုလိုချင်တာ vocal တွေကိုတည်တည်ချာကြီးကြီးလင်းလင်းရှင်းရှင်းလင်းကြားရတယ်။ treble ကနည်းနည်းများတယ်ဆိုတော့ဒါကတော့ဒီကလူတွေကြိုက်တယ်လို့မျိုး base များနဲ့ဒုံတိုင်းအုံခွန်းအဲ့လိုမျိုးတော့ဖြစ်မနေဘူးrock တွေ EDM တွေထက်ဒီ pop တွေ classical တွေအဲ့လို genre မျိုးတွေကိုနားထောင်တဲ့သူတွေအတွက်ပို့ပြီးတော့အဆင်ပြေလိမ့်မယ်ပြီးတော့အပြင်သွားရင်းနဲ့ဒီ podcast နားထောင်တာတို့ပါတော့အဲ့လိုမျိုးတွေအတွက်လည်းမိုက်တယ်ဘာလို့ဆိုတော့ mix ကနည်းနည်းလေး forward ဖြစ်တဲ့အတွက်လေတခုသတိထားမှာကဒီကောင်က comfort ပိုင်းမှာနည်းနည်းလေးနားရွေးလိမ့်မယ်နားသေးတဲ့သူအတွက်ဆိုလို့ရှိရင်စတက်ခါစားမှာနည်းနည်းနားနိုင်တယ်အသားချဖို့အတွက်ကိုအချိန်ခဏပေးရမယ်ကျွန်တော်ဆိုစတဲ့တုန်းကနားလို့တိတ်အကြာကြီးမတက်ထားနိုင်ဘူးသုံးတာနည်းနည်းလေးကြာလာတဲ့ခါကျတော့မှသူ့ဟာနဲ့သူအဆင်ပြေသွားတယ်ပြတက်တဲ့ပုံစံလည်းမှန်ဖို့လိုသေးတယ်သူကစိတ်ရှည်လက်ရှည်လေးသူကမနာမဲ့နေရာလေးရွေးတက်လို့ရှိရင်တော့မနာဘူးရှင်းသွားသလားတော့မသိဘူး battery life ကသူကနှစ်ချက်မှာ25 mAh ပါတယ်နှစ်ချက်ကိုစတိုက်သုံးမယ်ဆိုလို့ရှိရင်3နာရီဝန်းကျင်လောက်ခံတယ်charging case က300 mAh ဆိုတော့နှစ်ချက်ကိုအပြင်သွင်းမယ်ဆိုလို့ရှိရင်10ကောင်ဝန်းကျင်လောက်အပြင်သွင်းလို့ရတယ် case ကိုအသွင်းမယ်ဆိုလို့ရှိရင်တော့2နာရီလောက်ကြာတယ် okay နောက်တစ်ခုဒီကောင်က V.Jun earpods 3ဒီကောင်ကကျတော့ gaming sensor design မျိုးနဲ့လာတယ်ဒီကောင်မှာကျတော့ ABS plastic နဲ့လုပ်ထားတယ်ဒီ case မှာရောနှစ်ချက်မှာရောသူကမီးစိမ့်လေးတွေလင်းတယ်ဆိုတော့ gamer တွေနဲ့နည်းနည်းလေးပို့ပြီးတော့ကြီးကြိုက်မယ်ပေါ့နော်ကျွန်တော်ဆိုလို့ရှိရင်တော့အဲ့လိုမျိုးနားမီးလင်းပြီးတော့ရှောက်သွားနေရမှာတော့တိတ်အဆင်မပြေဘူး indoors သုံးတာဆိုလို့ရှိရင်တော့တမျိုးပေါ့နော် sound quality က V.Jun earpods 1လောက်တော့မကောင်းဘူးအတန်ကတော့ပိုလုံမယ်ပြီးတော့ဒီကောင်ရဲ့sound signature V shape ပုံစံပေါ့နော် V shape မှာဒီကောင် bass ကနည်းနည်းပိုများတယ်နေချက်တစ်ခုချင်းစီက play time 4နာရီလောက်ရမယ် case က battery 300 mAh နဲ့ဆိုတော့နေချက်ကိုနောက်ထပ်6ခါလောက်အပြင်သွင်းလို့ရတယ် V.Jun earpods 5ကလည်း ABS plastic case နဲ့ပဲလာတာသူက glossy နဲ့ matte finish နဲ့ကိုတူးတုံးပုံစံမျိုးလေးသုံးထားတယ် earpods 1လောက်ကတော့ case က rigid မဖြစ်ဘူးဒီကောင်နည်းနည်းလေးပိုကြီးတယ်ဒါပေမဲ့သူကဘူးဝိုင်းလေးဆိုတော့ဖွင့်ရတာပိတ်ရတာဒီ earpods ကိုထုတ်ရတာပိုလွယ်တယ်ပြီးတော့ဒီကောင်မှာ spring mechanism ပါတယ်ဆိုတော့အဖုံးကဖွင့်ပြီးတာနဲ့တန်းပြန်ပိတ်သွားတာမျိုးမရှိဘူးပြီးတော့လက်နဲ့လည်းကင်ထားစရာမလိုဘူး earpods ရဲ့ design ကကြတော့ဒီ in-ear ပုံစံမျိုးနဲ့လာတယ်ဆိုတော့ earpods 1တုန်းကထပ်ပို့ပြီးတော့ passive noise cancellation မှာပိုကောင်းတယ်အတန်ပိုလုံတယ် bass လည်းပိုများတယ်ဒါပေမဲ့ဒီဈေးဝန်းကျင်က TWS ရဲ့ထုံးစံတိုင်းပဲနည်းနည်းလေးတော့boomy လေးတော့ဖြစ်သေးတယ် tight ဖြစ်တဲ့တော့မဖြစ်ဘူးကျန်တဲ့ mid stage treble တွေကတော့ V.Jun earpods 1တုန်းကနဲ့အများကြီးမကွာဘူး clear ဖြစ်တယ်လို့ပြောရမယ်ပေါ့နော်ဒီကောင်ကတော့အတန်လုံကျင်ပြီးတော့ bass နည်းနည်းပိုပါခြင်းတဲ့သူတွေကရွှေ့တဲ့တယ်ဒါမှမဟုတ်ဒီ fitting ကိုကြိုက်တဲ့သူဆိုလို့ရှိရင်ပေါ့နော် battery က earpods 3လိုမျိုးပဲ play time 4နာရီရမယ် case က350 mAh ပါတယ်
ဆိုတော့နေချက်ကို10ခါလောက်အပြင်သွင်းလို့ရမယ်3မျိုးစလုံးမှာဒီကောင်က touch နဲ့ control လုပ်လို့ရတယ်ညာဘက်ကို2ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်အတန်ကျဲတာဘယ်ဘက်ကို2ချက်နှိပ်လိုက်ရင်အတန်တိုးတာ3ချက်ဆိုလို့ရှိရင် previous next ဘယ်ဘက်ကို long press ဆိုလို့ရှိရင် voice assistant ခေါ်တာညာဘက်ကို long press ဆိုလို့ရှိရင် gaming mode ဖွင့်တာဒီနေရာမှာလဲသတိထားမိတဲ့လောက်က V.Jun ရဲ့ဒီ TWS ကဒီဈေးတချို့ TWS ထက်ကို response time မှာပိုကောင်းတယ်ဒီကောင်နှိပ်လိုက်တာနဲ့ချက်ချင်းကြီး response လုပ်တာတော့မဟုတ်ဘူးဆိုပေမဲ့ delay လဲအရင်အများကြီးတော့မရှိဘူးဒီတစ်ချက်ကိုလည်းအားသာချက်လို့ပြောမယ်ဆိုလို့ရှိရင်ပြောလို့ရတယ်နောက်တစ်ခုက voice message တွေပါတယ်ပို့မယ်ဆိုလို့ရှိရင်တချို့ဒီဈေးသက်သာတဲ့ brand တွေမှာသူက mic activation လုပ်တဲ့အချိန်စောင့်ရတယ်2စက္ကန့်လောက်နေတော့မှသူကစကားသံစဝင်တာဆိုတော့ဘယ်လိုပြောရမလဲmessenger မှာဗျာကျွန်တော်တို့ mic ပုံစံလေးကိုဖိထားလိုက်ပြီးတော့2စက္ကန့်လောက်နေတော့မှစကားစပြောလို့ရတယ်ဒီကောင်မှာတော့အဲ့လိုမဟုတ်ဘူးဒီ mic icon လေးကိုဖိပြီးတော့စကားတန်းပြောလို့ရတယ် volume ကလည်း3မျိုးစလုံးမှာ 100% ဆိုလို့ရှိရင်တော်တော်လေးကျယ်တယ်အဲဒီကောင်အောက်တော့မှသုံးမယ်ဆိုလို့ရှိရင်60 to 70% လောက်နဲ့ကောင်းကောင်းနှောက်ထောင်လို့ရတယ်အင်တော့မှာဆိုလို့ရှိရင်တဝက်လောက်ပေါ့နော် 50% လောက်နဲ့ဆိုရင်ကိုညှိလို့ရပြီပြီးတော့ဒီကောင်မှာ Bluetooth 5.3 သုံးထားတာဆိုတော့ရုပ်ရှင်ကြည့်တာဘာညာမှာတော့ latency မရှိသလောက်နေတယ်game ဆော့မယ်ဆိုလို့ရှိရင်တော့ gaming mode ဖွင့်ထားလဲ latency ကတော့ရှိတာတော့ရှိနေဦးမှာပဲအတန်လေးနည်းနည်းလေးနောက်ကျနေတော့မယ်ဒါကလည်းဒီဈေးဝန်းကျင် TWS တွေမှာလုံးဝ latency မရှိအောင်လုပ်ဖို့ကမဖြစ်နိုင်တဲ့လောက်ပဲဆိုတော့ဒါတော့နားလည်ပေးဖို့လုံးမယ်နောက်ထပ်အားနည်းချက်ကတော့ case တွေမှာအားဘလောက်ကြံလဲဆိုတာကိုတိတိကျကျပြပေးတာမျိုးမပါဘူးဆိုတော့အားဘလောက်ကြံလဲဆိုတာကိုတည်တည်ချာချာကြီးမသိရဘူးဒါပေမဲ့လည်း battery life ကတော့လုံးလုံးလောက်ရှိပါတယ်ပြီးတော့ call quality မှာလည်းအရန်ကောင်းကြီးဖြစ်မှာမဟုတ်ဘူး indoor မှာတော့မှဒီကောင်ကနည်းနည်းအတန်ဝေးတယ်လို့ခံစားရတယ် outdoor မှာဆိုရင်တော့အဆင်မပြေနိုင်ဘူးဆိုတော့ call quality ကိုအခုဒီမှာစမ်းပြထားတယ် Hello ကြားလား Hello ဟုတ်တယ်နည်းနည်းတော့ဝေးဟုတ်ဒါတော့ဒီကရက်ပေါ့3လား3လား2ဟုတ်ဟုတ် ရက်ပေါ့3ဟုတ်တယ်ဒါဒီကရက်ပေါ့ဟုတ်အော်နည်းနည်းရှိလို့ဒီမိုက်တာတော့နားပါအဆုံးသတ်ပြောရရင်တော့ကျွန်တော်ကဒီ V.Jun earbuds 1ကိုအကြိုက်ဆုံးပဲ9000ကျော်ဆိုတဲ့ဈေးမှာ build quality ရော sound quality ရောမှာတော်တော်လေးအဆင်ပြေတယ် V.Jun earbuds 1ကိုအတန်မလုံလို့မကြိုက်ဘူးဆိုလို့ရှိရင် V.Jun earbuds 5ကိုကျွန်တော်တို့ပို့ပြီးတော့ recommend ပေးတယ် earbuds 3ကတော့ကျွန်တော်ရဲ့ personal မှာသဘောတိတ်ကြတဲ့ထဲမှာမပါဘူး gamer တွေကတော့ဒါကြိုက်ချင်ကြိုက်လိမ့်မယ်မီလင်းတာဘာညာ RGB ကြိုက်တဲ့သူဆိုလို့ရှိရင်တော့ကြိုက်လိမ့်မယ်ဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲဒီ3ခုထဲမှာဆိုရင်ဘယ်ကောင်အကြိုက်ဆုံးလဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့